အနေနဲ့ဒီဇင်ဘာလ၈ရက်နေ့ဝရှုအောက်ကစားပြိုင်ပွဲဆန်းစုကစားနေရအမျိုးသားအမျိုးသမီးဒုတိယမြောက်ပွဲစဉ်ကိုနေ့လယ်၃နာရီမှာရှင်းပြကစားခဲ့ရာအမျိုးသား၄၈ကီလိုတန်းနှစ်ပွဲ၅၂ကီလိုတန်းနှစ်ပွဲ၅၆ကီလိုတန်းနှစ်ပွဲအမျိုးသမီး၄၈ကီလိုတန်းနှစ်ပွဲ၅၂ကီလိုတန်းနှစ်ပွဲစုစုပေါင်း၁၀ပွဲရှင်းပြကစားခဲ့ပါတယ် မြို့သားပွဲစဉ်56ကီလိုတန်းမှာအင်ဒိုနီးရှားဖိလစ်ပိုင်အသင်းတို့အသီးသီးနိုင်ပွဲရရှိခဲ့ပြီးအရှင်မြန်မာနဲ့ဗီယက်နမ်အသင်းတို့ရှုံးနိမ့်ခဲ့ပါတယ်မြို့သားပွဲစဉ်57ကီလိုတန်းမှာဖိလစ်ပိုင်နဲ့ထိုင်းတို့နိုင်ပွဲရရှိခဲ့ပြီးကမ္ဘောဒီးယားနဲ့အင်ဒိုနီးရှားအသင်းတို့ရှုံးနိမ့်ခဲ့ပါတယ်မြို့သားပွဲစဉ်56ကီလိုတန်းမှာလာအိုနဲ့ထိုင်းတို့နိုင်ပွဲရရှိခဲ့ပြီးဖိလစ်ပ
မျိုးသမီး52ကီလိုထဲမှာတော့ဗီယက်နမ်အသင်းနဲ့ဖိလစ်ပိုင်အသင်းတို့နိုင်ပွဲအသီးသီးရရှိခဲ့ပြီးအင်ရှင်မြန်မာနဲ့လာအိုအသင်းတို့ရှုံးနေခဲ့ပါတယ်။အင်ရှင်မြန်မာအသင်းဟာဝူရှုအကားစားပြိုင်ပွဲဆန်းစုကစားနီမှာနှစ်ရက်စလုံးရှုံးနေခဲ့တယ်လို့သိရပါတယ်။